ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးအခုတယောက်ကတော့ကိုဇင်ဝေယံထုံးပါဟုတ်ပြီအသက်က23နှစ်ပါဆရာကြီးကလေးတွေနော်ခန့်ငယ်ငယ်လေးတွေနဲ့မိဖို့မိကြတယ်နော်ဟုတ်ကဲ့20နဲ့30ကြားမှာမိကြတယ်နော်ဟုတ်ဟုတ်ပြီမိပါစေဝက်ရှော့လုပ်ငန်းမှာလုပ်ပါတယ်ဝက်ရှော့လုပ်ငန်းလုပ်တယ်သူရေးထားတာလေးကတော့ဆရာကြီးခင်ဗျာတဲ့ကျွန်တော်လက်နေတိုင်းကြိုက်နေတာ6လလောက်ရှိပါပြီကြိုက်နေတာနော်ကြိုက်နေတာအဲ့ဒါ तू ကတကယ်တော့ဝက်ရှော့လုပ်တယ်ဆိုတော့သမီးရယ်โอเคควาดิกายามั้ยเล่ยามั้ยแจยามั้ยช่วยยามั้ยป่ะเนาะครับอลุเดะคามาลูอัฐาแท้ปูบี้อั่นจิบี้ยောက်จ้ากว่าสุยกูก็อาไปอ่ะเนาะอาไซไปปี้ညှစ်ไล่รู้สิยังครับไอ้กูมาเย็ดจั่วตาတို့อจอတို့อ่ะညောင်းตัวได้ขอเลยตะมี้โอเคนาบ่ล่ะบ่ไอ้ลูที่ไม่ลุติงวุนี่ยีชีอลุลุซามาสุยโหเนอา4เนี่ยเหมียสุยสกะลุမြတ်တာအောင်ပဲလုပ်ပါလို့ပြောချင်ပါတယ်နော်ဟုတ်ကဲ့ပါကြိုက်ရင်တဲ့အတွင်းထဲကနာတလူလူအောင့်တလူလူနဲ့တဲ့ဘယ်နာမအတိအကျမသိပါဘူးဟုတ်ပြီအဲ့ဒါတော့ကြွက်သားနဲ့လေနဲ့ဆိုလဲသူကြိုက်ထားတာအတိတယ်နေရအပြောခက်တယ်ပေါ့နော်အဲ့ကျတော့ဆရာတော်ဒီလိုပြောချင်တယ်နော်ရေချိုးပြီးတခါအဲ့ရဝင်တခါတော့ဒီကိုယ်လုံးတန်လိမ့်လိုက်ဟုတ်နောက်နေရာလည်းပြန်လာနေတာနော်နောက်ဖြစ်တဲ့လက်မောင်းကတော့လက်မောင်းကနေပြီးလက်ဖမိုးတချောင်းတွေမခိုးကနေပြီးတော့လက်မောင်းလက်ဖြံလက်ချောင်းလေးတွေအကြည့်နော်အဲ့ဒါကိုအားရဲ့အားတယ်လို့ပေါ့နော်ခွက်လေးဖြော်ထားတနခါစေးတနခါပေါ့နော်ဟုတ်အဲ့ဒါလေးကိုအားရဲ့အားတယ်လို့လိမ်ဘာမှမညစ်ပါဘူးသူများလည်းအနှောက်အယှက်မဖြစ်ဘူးအနံလည်းမဆိုးဘူးတနခါလည်းပွေးနေတာစေးလည်းဖြစ်အဲ့ဒီယောဂပြောက်ဝင်တော့မှာနဲ့အသားပါတော့ချောသွားအောင်ပါပါလို့ပြောချင်ပါတယ်နော်တခါတလေတဲ့လက်ခလေအထီပါနာပြီတခါတလေလက်မောင်းရင်ထီပါနာပါတယ်ဒါပေါ့ခုနကတော့ကြောင့်မလို့လက်မောင်းအစောကနေပြီးတော့လက်ဖြားလေးထီလိမ့်ပါပေါ့နော်နောက်ရေချိုးကနေတိုင်းလက်ဖွားနှစ်ဘက်ကိုရေဆွဲလိုက်ဟုတ်အဲ့ဖြစ်တဲ့ဘက်ကိုသူညာဖြစ်တာနော်အဘဲလက်ဘဲလက်ကိုအသုံးလိုက်ဟုတ်ပြီအဲ့ဘဲလက်ဖွားပေါ့စာမကြီးစီနှစ်စီးလောက်ပုံလိုက်ဟုတ်ပုံပြီးလက်မလက်မချင်းလက်ညှိုးလက်ညှိုးချင်းအဲ့လိုအကျင့်50ပေါ်ရတာအဖြစ်ပေါ်နေနော်ဒါလေးညယုံလေးပဲပို့ပြီးမှရီချိုးပါဟုတ်အားနေလို့ဟိုမှာတခုစိတ်ကနေအလုံးလုံးနေရဆိုတော့ဟုတ်နားနေအလုံးလုံးနေတော့မျက်စိကအလုံးလုံးနေတော့အဲ့ဒီချိန်မှာလက်ကိုခလေးချိုးမမဲကားတယ်လို့စုပ်လိုက်ဆန်ပြန်ဆန်လိုက်ဆိုရင်တင်းတော့အောင်စုပ်ကြည့်ကြည့်လေးကော့တော့အောင်ဆန်စုပ်လိုက်ဆန်လိုက်အကျင့်20လောက်လို့ဟုတ်ပြီးရင်ခဏန်းကြီးသလို1 2 3 4 5စုပ်ထားပြီးရင်ပြန်ပြီးတော့ဖြည်းဖြည်းချင်းဖြည့်1 2 3 4 5စုပ်ထားကြည့်ကြည့်လေးနော်အကျော်လေးတင်းနေအောင်စုပ်ထားပြီးရင်ပြန်ဖြတ်လဲအဲ့ဒါလိုပဲ15ကျင့်အကျင့်20လောက်လုပ်ပြီးရင်ပျောက်သွားမှာပါလို့သူရေးထားတာလေးကတော့လိန်ဆေးတွေလည်းစုံနေပါပြီတဲ့ခဏတော့တက်တာပါတယ်အမြဲတမ်းလိုလိုမကြိုက်ပင်မဲ့တဲ့ဘဲလက်ကိုအားသုံးလိုက်ရင်တဏီကုံနီးပါးကြိုက်ပါတယ်ဟုတ်ပြီခုနပြောတဲ့အားကိုလိုတာတဲ့ပုံမသုံးပါနဲ့နော်ဟုတ်အလုတ်ကဝက်ရှော့ပါတဲ့အလေးပင်လုပ်ငန်းဖြစ်နေတော့တဲ့လက်ကအားသုံးမရတော့တဲ့တော်တော်လေးအခက်တွေ့နေပါတယ်ဟုတ်ပြီဟုတ်ကျွန်တော်မှာတဲ့အိမ်နောင်နဲ့သမီးတူရှိပါတယ်ဟုတ်ပြီဗျာအဆက်ကြိုက်သူပါတဲ့ဟုတ်ပြီဘလို့ကုသရမလဲလမ်းညွန်ပေးပါခင်ဗျာလို့ရေးထားပါတယ်ဟုတ်ပြီအဆက်လျှော့မယ်ဟုတ်အဲ့ဒီအဆက်နေရာမှာအချင်းနဲ့အခါတွေ့စားမယ်နော်လိန်စီလေးနဲ့ကမှာပူတဲ့အရာမှန်မြတ်လုံးဝမလိမ့်ပါနဲ့နေ့တနခါညကရမယ်လေးလိမ့်ပြီးပါနော်သူတော်ကဟိုနေအားလေးနဲ့မြတ်အလိုလိုတဲ့ခါမှာလည်းပဲမနိုင်တာကိုဘလောက်ခိုင်ခိုင်ကိုကျမ်းမကြီးချို့တဲ့တော့အောင်တော့မလုပ်ပါနဲ့နော်တကယ်လို့မှဒီအလုပ်ဆင်မပြေရင်ဖြစ်မနေဒီလောက်ကအလုပ်ပဲလုပ်အောင်မှာပဲဆိုရင်နောက်အလုပ်တစ်ခုပြောင်းလို့လိုက်ပါလို့နော်ကျမရေကိုမထီးရပါစေနဲ့ကျမရေသိတတ်မှုရှိပါမယ်ဟုတ်ကျေးဇူးတင်ပါတယ်ဆရာကြီးရှင်ဟုတ်ပြီအားလုံးပဲအစာဝအနာကင်ပြရာရှင်ကြပါစီဗျာ